ကျွန်တော်တို့အခုလက်ရှိအတာတကြံပြီးဆုံးသွားတဲ့အခါမှာဗုဒ္ဓဟူးသတ္တမိတတော်များများရဲ့ကံကြမ္မာအနေနဲ့ကလုံးဝကောင်းမွန်နေဆိုတဲ့အပိုင်းတစ်ခုရောက်ရှိသွားတာဖြစ်ပြီးတော့မှကဲအကောင်းဆုံးနေ့နံတစ်ခုအနေနဲ့ဗုဒ္ဓဟူးသတ္တမိတွေကတော့ရပ်တည်နေတာဖြစ်ပါတယ်ဆိုတော့ဗုဒ္ဓဟူးသတ္တမိတတော်များများစမ်းပွင့်လာမယ်ဆိုတော့စမ်းပွင့်လာတဲ့ဗုဒ္ဓဟူးသတ္တမိတွေဖြစ်ပါတယ်ဆိုတော့နံပါတ်1ပြောစရာရှိတာကဗုဒ္ဓဟူးသတ္တမိတွေရဲ့ကံကြမ္မာကကောင်းမွန်လာပြီဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဟူးသတ္တမိတွေကံရှင်နေအဖြစ်ကောင်းတဲ့ဘက်ကိုရောက်ရှိလာတဲ့များသောအားဖြင့်ကျွန်တော်တို့နှစ်ဟောင်းဒါလွန်ခဲ့တဲ့အတိတ်ကျွန်တော်တို့တလာမယ့်3လပိုင်း4လပိုင်းစသဖြင့်ဒီလိုဝင်းကျင်ကာလမျိုးတွေမှာကိုယ့်အတွက်မကောင်းခဲ့တဲ့အရာတွေအလုံးကြီးပါကကောင်းတဲ့ဘက်ကိုရောက်ရှိသွားတာဖြစ်တဲ့အတွက်ကြောင့်နံပါတ်1စိတ်ပူပန်ရတဲ့ကိစ္စတွေစိုးရိမ်ရတဲ့ကိစ္စတွေစိတ်အဆင်မပြေဖြစ်ခဲ့တဲ့ကိစ္စတွေအေးအေးချမ်းချမ်းမဖြစ်နေခဲ့ဘူးအားဆရာအရင်တုန်းကအရင်လားတွေတုန်းက2023နှစ်ကုန်လောက်တုန်းကကျွန်မအရန်ကိုပူလောင်ခဲ့တာဆရာဟိုတလာမယ့်2လပိုင်း3လပိုင်းလောက်တုန်းကအရန်ကိုစိုးခဲ့တာအစင်မပြေဘာမှအစင်မပြေဘာမှတော့လုပ်လို့မရဘူးအဲစသဖြင့်အဲ့လိုမျိုးကို့အတွက်စိတ်ပူပယ်နေရတဲ့ကိစ္စတွေကို့အနေနဲ့စိုးရိမ်စရာလေးတွေများနေတဲ့ကိစ္စတွေအားလုံးနှီးပါကဒီလေးလပိုင်းနောက်ပိုင်းကိုရောက်လိလိတဖြည်းဖြည်းနဲ့ပပျောက်သွားလိလိဖြစ်ပါတယ်အဲ့တော့ကြောင့်နံပါတ်1အနေနဲ့ကတော့ဗုဒ္ဓသာသမိတော်တော်များများကို့ရဲ့စိတ်ပိုင်းဆိုင်ရာအားဖြင့်စိုးရိမ်ရတဲ့ကိစ္စတွေစိတ်ထဲမှာနည်းနည်းပူပန်နေရတဲ့ကိစ္စတွေပူပန်ကြောက်ကြဖြစ်နေရတဲ့ကိစ္စတွေအားလုံးနှီးပါကောင်းမွန်တဲ့ဘက်ကိုရောက်ရှိသွားတာဖြစ်တယ်ကို့ရဲ့စိတ်လေးကတန်ရှင်းစင်ကြယ်သွားတယ်ဆိုတဲ့သဘောတရားလေးပူပန်စရာလေးတွေရုပ်ရော့သွားတယ်ဆိုတဲ့သဘောတရားမျိုးတက်ရောက်လာတာဖြစ်ပါတယ်များသောအားဖြင့်ကတော့အလောက်ကိုင်းနဲ့ပတ်သက်လို့ရောငွေကြီးနဲ့ပတ်သက်လို့ရောမြေတားကြီးနဲ့ပတ်သက်လို့ရောမိသားစုတွေနဲ့ပတ်သက်လို့မှာပါစိုးရိမ်ပူပန်စရာကိစ္စတွေအားလုံးကလွင့်စင်ပပျောက်သွားတာဖြစ်ပါတယ်ခင်ဗျဆိုတော့နံပါတ်1နေနဲ့ကတော့ကျွန်တော်အလောက်ကိုင်းနဲ့ပတ်သက်တဲ့အကြောင်းနည်းနည်းလေးစပြောပြမယ်ဆိုတော့အလောက်နဲ့ပတ်သက်လို့ကို့မှာစိုးရိမ်ရတဲ့ကိစ္စရှိတယ်ဥပမာအလောက်မရသေးတာပဲဖြစ်ဖြစ်သို့မဟုတ်လုပ်ငန်းကိုင်ငန်းလက်ရှိကိုလုပ်နေလုပ်ငန်းခွင်အတွင်းမှာနည်းနည်းအဆင်မပြေတဲ့ကိစ္စလေးတွေရှိနေတာပဲဖြစ်ဖြစ်အဲ့လိုမျိုးကိုစိုးရိမ်နေရတဲ့ကိစ္စတွေအားလုံးကပပျောက်သွားတာဖြစ်တဲ့အတွက်ကြောင့်ဒါအလောက်ကိုင်းနေဆိုလို့ရှိရင်ပိုအဆင်ပြေလာတယ်လက်ရှိမိမိလုပ်နေတဲ့လုပ်ငန်းခွင်မှာအဆင်မပြေမှုတွေနည်းနည်းအဆင်မပြေဟိုချောချောမွေ့မွေ့မဖြစ်နေရတဲ့ကိစ္စတွေအားလုံးကလည်းပပျောက်သွားတာဖြစ်တယ်ဆိုတော့အလောက်ကိုင်းအတွင်းနဲ့ပတ်သက်လို့ကကို့အတွက်အခွင့်အလမ်းကောင်းလေးတွေပေါ်လာတာဖြစ်ပြီးတော့မှစိတ်ကူးစိတ်ကံအိုင်ဒီယာကောင်းကောင်းလေးတွေပေါ်လာနိုင်တယ်ငါအလုပ်တွေကိုငါလာမယ်ဒီလေးလပိုင်းကနောက်ပိုင်းနေမှာငါအခုဒါဇယံပြီးသွားပြီဇယံပြီးသွားတဲ့နောက်ပိုင်းမှာငါအလုပ်တွေကိုငါဘယ်လိုပြန်ကျူးသားမယ်ဒါအလုပ်မရှိသေးဘူးဆိုလေကိုကအလုပ်တွေငါဘယ်လိုရှာမယ်ငါဘယ်လိုအလုပ်တွေကိုငါလိုချင်တယ်ဆိုတော့ဘယ်လိုအလုပ်တွေရှောက်မယ်စသဖြင့်ကို့ရဲ့အလုပ်ကိုင်နဲ့ပတ်သက်လို့ကို့အနေနဲ့တည်တည်ရှိရှိလေးစီးစနစ်ကြကြလေးနဲ့ငါရှေ့ဆက်ရမယ်ဆိုတဲ့အတွေးမျိုးတွေဝင်လာပြီးတော့မှအလုပ်ကိုင်နဲ့ပတ်သက်လို့ကောင်းမွန်လာတာဖြစ်တဲ့အတွက်လုပ်ငန်းကိုင်ငန်းပိုင်းနဲ့ပတ်သက်လို့လေအိုင်ဒီယာအသစ်တွေစိတ်ကူးအသစ်တွေပေါ်ပေါက်လာနိုင်တယ်ဆိုတော့အတွေ့အကြုံအသစ်အပြောင်းလဲအသစ်တွေနဲ့အတူအလုပ်ကိုင်နဲ့ပတ်သက်လို့ကအကောင်းတဲ့ပုံကိုရောက်ရှိသွားတာဖြစ်ပါတယ်ဒါအပြင်အလုပ်နဲ့ပတ်သက်လို့စိုးရိမ်နေကြရတဲ့ကိစ္စတွေစိတ်ပူပန်နေကြတဲ့ကိစ္စလေးတွေကလည်းပပျောက်သွားတာဖြစ်တဲ့အတွက်ကြောင့်လုံခဲ့တဲ့အတိတ်ကတော့အလုပ်ကိုင်နဲ့စိတ်မပြေဘူးဇီးအောင်နေအရန်ပါတယ်အဲဆိုတော့ငါအခုတော့နည်းနည်းလေးပြန်ကြိုးစားကြည့်အောင်မယ်ဒါလိုမျိုးစိတ်လေးနဲ့ကြိုးစားလိုက်တယ်ဆိုတဲ့အနေထားမှာကို့အတွက်ပုံမှုပြီးတော့မှကောင်းမွန်သွားတာဖြစ်ပါတယ်ဆိုတော့များသောအားဖြင့်ကတော့ဒီဗီဒီယိုကလေးလပိုင်းနဲ့မှရိုက်နေတာဖြစ်တဲ့အတွက်ကြောင့်ဒီလက်ရှိလေးလပိုင်းဆိုတဲ့ကာလမှာတော့အရန်ကြီးတော့မသိတာကောင်းတော့မသိတာနိုင်သေးဘူးဒါပေမဲ့အဲ့လိုတဖြည်းဖြည်းလေးနဲ့ပြဒီလေးလပိုင်းနောက်ပိုင်းကိုရောက်လေးလေးတဖြည်းဖြည်းလေးနဲ့ပုံပုံပြီးမှသိတာလာတာဖြစ်ပြီးတော့မှဒီနှစ်ကုန်ပိုင်းကိုသွားလေးလေးပို့ပြီးတော့မှကောင်းမွန်သွားတာဖြစ်ပါတယ်အဲ့တော့ကြောင့်များသောအားဖြင့်လုပ်ငန်းတွေတိုးချဲ့ဖို့အတွက်ဒီလုပ်ငန်းတစ်ခုခုစီစဉ်နေရလေးဒီလုပ်ငန်းနဲ့ပတ်သက်လို့စိုးရိမ်ရတဲ့ကိစ္စလေးတွေဖြေရှင်းဖို့အတွက်လေးဒီလုပ်ငန်းစကားပြောမယ်တခုခုလုပ်ငန်းချဲ့ထွင်မယ်ဆိုတဲ့ကိစ္စတွေအားလုံးကလေးလပိုင်းကနေစတင်ပြီးတော့မှနောက်ပိုင်းတွေမှာတဖြည်းဖြည်းလေးနဲ့ကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်အလုပ်ရှာနေနဲ့လုပ်ရမယ်လုပ်ငန်းတစ်ခုခုအပြောင်းလဲအပြောင်းရွှေ့လုပ်ဖို့အတွက်ဒီဆိုလဲလုံးဝကောင်းတဲ့ဘက်ကိုရောက်ရှိသွားတာဖြစ်ပါတယ်အလုပ်ကိုင်းနဲ့ပတ်သက်တဲ့ຢာတွေကောင်းသွားပြီဆိုလို့ရှိရင်နောက်ကွယ်ရနေပြီးတော့မှငွေကြေးနဲ့ပတ်သက်တာတွေလိုက်ပြီးတော့မှကောင်းတယ်ဆိုတော့ငွေကြေးနဲ့ပတ်သက်လို့ကလည်းကောင်းတဲ့ဘက်ကိုရောက်လာတယ်တခုရှိတာကရှေ့ကပြောသွားသလိုပဲငွေကြေးနဲ့ပတ်သက်လို့ကလည်းကောင်းတဲ့ဘက်ကိုရောက်ရှိလာတာဖြစ်တဲ့တော့စိုးရိမ်ရတဲ့ကိစ္စတွေကပျောက်သွားမှာဖြစ်ပါတယ်အဓိကတော့ဗျာစိုးရိမ်ရတဲ့ကိစ္စတွေပျောက်မှာဆိုတော့ကိုကလွန်ခဲ့တဲ့အတိတ်2023နှစ်ကုန်ပိုင်းလောက်ကငွေကြေးနည်းနည်းလေးပြဿနာလေးတွေဖြစ်နေခဲ့လို့အဆင်မပြေရလေးတွေများနေတယ်ငွေကြေးနဲ့ပတ်သက်လို့ကိုကစိုးရိမ်စရာလေးတွေဒါလွန်ခဲ့တဲ့အတိတ်ကကြုံခဲ့ရတယ်ဒါလက်ရှိမှာတော့ဒီငွေကြေးနဲ့ပတ်သက်တဲ့အခက်အခဲလေးတွေကိုကိုကပြေလည်အောင်ဖြေရှင်းနေပြီအဲဒါလို့ဒီမှာဆိုလို့ရှိရင်ကကိုအတွက်အခွင့်အလမ်းကောင်းလေးတွေပေါ်လာတာဖြစ်ပြီးတော့မှကိုကျင်းတဲ့ကြက်ထဲရောက်နေရတဲ့ငွေကြေးကိစ္စတွေအားလုံးနှီးပါကောင်းတဲ့ဘက်ကိုရောက်ရှိတော့မှဖြစ်ပြီးတော့မှကိုအတွက်အဆင်ပြေမှုလေးတွေဒါကြုံလာရတတ်တယ်ဆိုတဲ့အနေထားမှာငွေဝင်ဖို့အတွက်လမ်းစာတွေပေါ်လာနိုင်တယ်ငွေကြေးနဲ့ပတ်သက်လို့ကိုဖြစ်နေတဲ့ပြဿနာလေးတွေကိုဖြေရှင်းဖို့အတွက်အခွင့်အလမ်းလေးတွေပေါ်လာတာဖြစ်ပြီးတော့မှအကူအညီတွေပါတောင်းမယ်ဆိုရင်လည်းရရှိနိုင်ခြင်းရှိတယ်ဆိုတော့အကူအညီတောင်းမယ်ဆိုလည်းရလာနိုင်တာဖြစ်တဲ့အတွက်ကြောင့်အကူအညီတောင်းမယ်ဆိုလို့ရှိရင်တနင်္လာသသမီဂျာတာပရိသသမီနနမေးသွားစာအုပ်ပြန်ကြည့်ရမယ်တနင်္လာသသမီဂျာတာဝိသသမီတောက်ကြသသမီဘုံတဟုသသမီစသဖြင့်ဒီနေ့နဲ့လေးခုစီမှာအကူအညီတွေပါတောင်းပြီးတော့မှဒါရှေ့ဆက်ပါခင်ဗျာဒါဆိုကိုယ့်အတွက်ပို့ပြီးတော့မှအဆင်ပြေနိုင်တယ်သို့မဟုတ်ကိုယ်နဲ့လုပ်ငန်းတွဲလုပ်ရမယ့်သူတွေထဲမှာဘုံတဟုသသမီတောက်ကြသသမီတနင်္လာသသမီဂျာတာဝိသသမီတွေပါမယ်ဆိုရင်လည်း
ကိုအတွက်အဆင်ပြေလာနိုင်ခြင်းရှိတယ်အဲသူတို့နဲ့ပတ်သက်လို့ပူးပေါင်းအကျိုးတူဆောင်ရွက်ရတဲ့ကိစ္စလေးတွေမှာကိုအတွက်ပို့ပြီးတော့မှဟိုအခွင့်အလမ်းကောင်းတွေများစွာရနိုင်တယ်ငွေကြေးနဲ့ပတ်သက်လို့ကိစ္စတွေဆိုလေဒါအကူအညီတောင်းပြီးတော့မှဖြည့်ရှင်းလို့ရနိုင်မယ်ဆိုတဲ့အနေအထားမျိုးလေးတွေတွေ့ရတယ်ငွေကြေးကကောင်းလာမှဆိုတော့ဒါအကျွေးတွေနဲ့ပတ်သက်တဲ့ကိစ္စတွေကလည်းပပျောက်သွားမယ်ဆိုတဲ့အနေအထားမှာအကျွေးနည်းနည်းလေးရှိနေတယ်ကိုကအကျွေးပဲရှိနေတယ်သို့မဟုတ်အကျွေးပေးစရာရှိတယ်အကျွေးရစရာရှိတယ်ဆိုလို့ရှိရင်လည်းကိုအတွက်ရနိုင်ခြင်းရှိလာမယ်ငွေဝင်ကိန်းရှိမှဖြစ်တဲ့အတွက်ကြောင့်ငွေကြေးနဲ့ပတ်သက်လို့စိုးရင်ကြောင်းကြရတဲ့ကိစ္စလေးတွေကပပျောက်သွားမှဖြစ်ပြီးတော့မှဒါပတ်စံလေးလည်းဆိုတော့ပြန်ဝင်လာနိုင်ခြင်းရှိမယ်ပတ်စံလေးပေးဖို့အတွက်ဆိုလည်းကိုအတွက်ဒါအများကြီးမဟုတ်ဘူးဆိုရင်တော့မှတထောင်တနေရာလောက်ကနေပြီးတော့မှအဆင်ပြေသွားနိုင်တဲ့အနေအထားမျိုးလေးတွေကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်တို့နံပါတ်1အနေနဲ့ပြောချင်တာရှိတာကတော့အေးချမ်းချမ်းဖြစ်သွားမယ်စိတ်ရည်လည်ဖြစ်သွားမယ်စိတ်ပင်ပန်းစရာတွေပပျောက်သွားမယ်စိတ်ယုတ်စရာတွေပပျောက်သွားမယ်ဆိုတဲ့အနေအထားဒီလိုသဘောတရားလေးတွေတက်ရောက်တာဖြစ်ပါတယ်ဆိုတော့လောက်ကိုင်းတဲ့ငွေကြီးအားလုံးကတော့စိုးရင်ရတဲ့ကိစ္စတွေမိတ်ဆွေခုလက်ရှိမှာစိုးရင်ရတဲ့ကိစ္စတွေရှိလာဗျာဒါဟုတ်ပင်သုံးသက်အဲ့ဒီစိုးရင်ရတဲ့ကိစ္စတွေက၄လပိုင်းနောက်ပိုင်းကိုရောက်လေလေ၄လပိုင်း၅လပိုင်း၆လပိုင်း၇လပိုင်းအဲ့ဘက်တွေကိုရောက်လေလေအားလုံးကပပျောက်သွားလေလေဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေဆိုတော့မိသားစုနဲ့ပတ်သက်လို့ပူပန်ကြောင်းကြဖြစ်နေရတဲ့ကိစ္စလေးတွေကလည်းပပျောက်သွားမှာအဓိကကတော့ဗုဒ္ဓသာသမိတွေကံကောင်းလာတယ်ဗုဒ္ဓသာသမိတွေအဆင်ပြေလာတယ်ဆိုတော့အတိုင်းတာကစိုးရင်ရတဲ့ကိစ္စတွေပပျောက်တာအဲ့အတွက်ကြောင့်မိသားစုနဲ့ပတ်သက်လို့စိုးရင်ရတယ်ဆိုလည်းပပျောက်သွားနိုင်တယ်။အော်အိမ်ကညီမကဘာဖြစ်လို့အိမ်ကအမေကဘာဖြစ်လို့အိမ်ကအဖေကဘာဖြစ်လို့ဆက်လက်ပြီးအဲ့လိုမျိုးကိုယ့်အနေနဲ့ကိုယ့်ရဲ့မိသားစုကြောင့်စိုးရင်ကြောင့်ကြပူပန်နေရတဲ့ကိစ္စလေးတွေကလည်းပပျောက်သွားမှဖြစ်တဲ့အတွက်မိသားစုတွေအကြမ်းမှာလည်းဒါသတင်းကောင်းလေးတွေကြားလာတတ်တယ်ဆိုတဲ့အနေထားမိသားစုအကြမ်းမှာဖြစ်ပေါ်နေတဲ့ပြဿနာတွေရှိမယ်ဆိုလည်းဒါဖြေရှင်းလို့ရသွားမယ်ဆိုတဲ့အနေထားမျိုးတက်ရောက်လာတာဆိုတော့ကောင်းတယ်အဆင်ပြေတယ်အမိသားစုနဲ့ပတ်သက်လို့လည်းအဆင်ပြေလာမှဖြစ်တဲ့အတွက်အဖေမင်းကြီးကိုမောင်နှမတွေနဲ့ပတ်သက်တာဦးလေးတော်အန်တီနေနဲ့ပတ်သက်တာဒါလိအားလုံးကလည်းဒါအဆင်ပြေသွားမှဖြစ်ပါတယ်ဆိုတော့မိသားစုနဲ့ပတ်သက်လို့ကောင်းတာတော့မှန်တယ်ဒါပေမဲ့မိသားစုစီကအကူအညီအထောက်ပံ့ကြီးကြီးမားမားတောင်းခံမယ်ဆိုလို့ရှင်တော့ရနိုင်ကြီးနည်းလိမ့်မယ်ဘာကြောင့်လဲဆိုတော့ဗုဒ္ဓသာသမိတော်တော်များများရဲ့အလောက်ကန်ကံကြမ္မာကကောင်းတဲ့ထဲမှာတော့ပါတယ်ဒါပေမဲ့ဒီအကြီးကဲနဲ့ပတ်သက်တဲ့ဟာကမကောင်းနေဘူးဖြစ်တဲ့အတွက်ကြောင့်အကြီးအကဲတွေနဲ့အဖေမင်းကြီးကိုမောင်နှမတွေနဲ့အဲ့ဝမိသားစုအလုပ်ကိုဝင်လုပ်တယ်အသုံးမအဖေမင်းကြီးကိုမောင်နှမအကြီးကဲနေအဲ့လိုမျိုးတွဲဆက်ပြီးမှလုပ်နေတဲ့လုပ်ငန်းတွေရှိတယ်အဲ့ဒါလိုတွေမှာဆိုရင်တော့နည်းနည်းလေးတော့တတိထားဖို့တော့လုံနေလိမ့်မယ်အဲ့ဒါလေးတစ်ချက်တော့ရှိလိမ့်မယ်နံပါတ်3အနေနဲ့ကတော့မြစ်တာရည်နဲ့ပတ်သက်တဲ့ကံကြမ္မာဒါလုံးဝကိုကောင်းတဲ့ဘက်ကိုရောက်ရှိလာတာဆိုတော့မြစ်တာရည်နဲ့ပတ်သက်လို့စိုးရင်ရတဲ့ကိစ္စတွေအားလုံးနှီးပါပပျောက်သွားမှဖြစ်တဲ့အတွက်ကြောင့်ဆရာကြီးကျွန်မကတစ်လပဲနှစ်လပဲသုံးလပဲလုပ်တော့ကျွန်မရည်သားနဲ့အဆင်မပြေဘူးအဲ့ဒါလေးတွေဆိုလို့ရှိရင်တော့ပြေလေသွားနိုင်တယ်ဆိုတဲ့သဘောတရားလက်ရှိမှာဗုဒ္ဓသာသမိပြဿနာလေးတွေဖြေရှင်းရတာခက်ခဲနေတယ်အာဒါကိုယ့်ရဲ့ချစ်သူရည်သားနဲ့ပတ်သက်လို့နည်းနည်းအဆင်မပြေလေးတွေဖြစ်နေတယ်စကားများလာလေးတွေဖြစ်နေတယ်ရံဖြစ်တာမျိုးလေးတွေကြုံနေရတယ်ဒါမျိုးတွေမှာဆိုလို့ရှိရင်ပပျောက်တော့မှဖြစ်တဲ့အတွက်ချစ်သူရည်သားတွေအကြမ်းမှာအထင်မြင်လွဲမနေတဲ့ကိစ္စလေးတွေဖြေရှင်းလို့ရလာမယ်ချစ်သူရည်သားနှစ်ယောက်အတူတူတိုင်တိုင်မင်မင်နဲ့ငါတို့လာမယ့်အနာဂတ်အတွက်ငါဘလို့လေးလေးကြီးရွယ်ကြမယ်ဆက်လက်ဖြင့်အဲ့လိုမျိုးကြီးရွယ်ချက်လေးတွေလည်းချမှတ်ရတယ်ဆိုတဲ့အနေထားဒီတွေ့ကြောင့်ချစ်သူရည်သားတွေအနေနဲ့လည်းကောင်းတဲ့ဘက်ကိုရောက်တယ်မေတ္တာရေးပိုင်းနဲ့ပတ်သက်လို့လည်းကောင်းတဲ့ဘက်ကိုရောက်လာတာဖြစ်တဲ့အတွက်ကြောင့်စမ်းပွင့်လာမယ်ဆိုတဲ့အနေထားမှာကိုယ့်ကိုချစ်ခင်တဲ့သူကိုကိုအဲဘယ်ရမလဲတိုင်ဝမ်နေဖြစ်တဲ့သူမျိုးကိုတမင်သက်သက်လာကူညီတာတို့ကိုအဲ့လိုစေရနာရီရှိပြီမသိမလားစေရနာရီဘုံဘောလုံးနဲ့ကိုလာကတ်တဲ့သူမျိုးလေးတွေတို့အဲဒါလိုလေးလေးလေတာဖြစ်လာတတ်တယ်ပေါ့နော်ဆိုတော့အဓိကဆိုလို့ချင်တာတော့မြစ်တိုက်ကန်ကောင်းလာတာဖြစ်တဲ့တို့ကြောင့်သူကစမ်းပွင့်လာတာစမ်းပွင့်လာတာဖြစ်တဲ့တို့ကကိုလူချစ်သူခင်ပေါ်လာတယ်ကိုခင်ညင်မင်ညင်တဲ့သူပေါ်လာတယ်ဒီလိုသဘောတရားပေါ့နော်ဆိုတော့ဒါလေးကတော့ကောင်းတဲ့ဘက်မှာအတုံးချမယ်ဆိုရင်တော့ကိုအတူပို့ပြီးတော့မှအဆင်ပြေတယ်မြစ်တိုက်နဲ့ပတ်သက်တဲ့ကံကြမ္မာကလည်းလေးလပိုင်းနောက်ပိုင်းကိုရောက်လီလီကောင်းတဲ့ဘက်ကိုရောက်ရှိလာလေးလေးဖြစ်တဲ့အတွက်ကြောင့်မြစ်တိုက်နဲ့ပတ်သက်လို့ကြုံနေရပြဿနာတွေခက်ခဲအားလုံးမိပါပြန်လဲဖြေရှင်းလို့ရလာမှာဖြစ်ပါတယ်တခုတတိထားစရာရှိတာကကိုရဲ့အမျိုးသားသို့မဟုတ်ကိုရဲ့ချစ်သူရည်သားကတနင်္ဂနွေသားသမီးအင်္ဂါသားသမီးစနေသားသမီးဖြစ်နေမယ်ဆိုရင်တော့ပြဿနာကများနိုင်သေးတယ်အခက်ခဲများနိုင်သေးတယ်ဆိုတော့မိတ်ဆွေကဗုဒ္ဓဟူသားသမီးလားမိတ်ဆွေဗုဒ္ဓဟူသားသမီးအခုလက်ရှိမိတ်ဆွေနဲ့တွဲနေတဲ့သူကစနေအင်္ဂါတနင်္ဂနွေလားတတိထားဖို့လိုနေမှာဆိုတော့တတိထားအကြောင်းအရာလေးတွေပေါ်လာနိုင်တယ်ဆိုတော့ပြဿနာလေးတွေပေါ်လာနိုင်တယ်နော်ကိုယ်ဖုံးကွယ်ထားတဲ့အချက်လေးတွေဒါပေါ်လာနိုင်တယ်ဆိုတော့အနေထားမျိုးလေးတွေ့ရတယ်ဆိုတော့ဒါလေးတွေတတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ဆိုတော့ဆရာကြီးဆရာပြောသူလည်းကျွန်မအမျိုးသားကအင်္ဂါအဲသူမဟုတ်စနေသူမဟုတ်တနင်္ဂနွေနည်းနည်းလေးသူချေရှုပ်ချင်နေတယ်သူပုံစံတွေမမှန်ဘူးအဲဒါလိုသဘောတရားလေးတွေကြုံလာတတ်တယ်ပေါ့နော်နည်းနည်းစောင့်တော့စောင့်ကြည့်ပေါ့ဗျာဒါအခုကလေးလပိုင်းထဲမှာဆိုတော့အခုမှတကြံကဘီကာသတိတ်တောင်တပတ်တောင်မကြောက်တည်သေးဘူးဆိုတော့အရင်တော့မသိတာနိုင်သေးဘူးလေနော်တဖြည်းဖြည်းနဲ့တော့သိတာလာလိမ့်မယ်ဒါလေးတစ်ချက်တော့သတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ဆိုတော့ဗုဒ္ဓသာသမိအနေနဲ့ကဆောင်းရံရှောင်းရံလေးတွေကိုပြောကြည့်မယ်ဆိုလို့ရှိရင်ငါကြတော့အကြီးကဲနေနဲ့ညှိရနိုင်ရမယ့်ကိစ္စတွေမှာဒါလုံးဝမကောင်းဘူးဆိုတော့သတိထားဖို့လိုနေမှာကိုယ့်ရဲ့အလုံရှင်နဲ့တခုခုစကားတွေထိတ်တိုက်ပြောရမယ့်ဆိုတဲ့ကိစ္စတွေအခုထက်အသက်အရွယ်ကြီးတဲ့သူယာရုယံကြီးတဲ့သူနဲ့ညှိရနိုင်ရမယ့်ဆိုတဲ့ကိစ္စတွေဒါလေးတွေတော့တစ်ချက်တော့သတိထားဖို့လိုအပ်နေမှာဖြစ်တယ်
အဲ့လိုမျိုးနည်းနည်းလေးဟိရနိုင်တဲ့ကိစ္စတွေမကောင်းတာဗျာအဲ့လိုမျက်နှာချင်းဆိုင်စကားတွေပဲပြောပြီးမှအဲ့လိုရင်ဆိုင်ရတဲ့ကိစ္စမျိုးတွေတို့သို့မဟုတ်ဒီအမှုခင်းကိစ္စအဲရင်ဆိုင်ရတယ်ဆိုတဲ့ကိစ္စမျိုးတွေတို့အဲဒါမျိုးတွေမှာဆိုလို့ရှိရင်တော့နည်းနည်းလေးညံ့တယ်အဲ့တော့ကြောင့်ဒီအမှုခင်းတဲ့ပတ်သက်နေတဲ့သူတွေဆိုလို့ရှိရင်လည်းဒါတတိထားဖို့တော့လိုအပ်နေမှာလေတွေ့ရတယ်ကိုတော့မကောင်းတဲ့နေနဲ့နေရဒီစနစ်တနင်္ဂနွေတွေအင်္ဂါဒီနေ့နဲ့၃ခုရှိနေလိမ့်မယ်ဆိုတော့အဲ့ဒီနေ့နဲ့၃ခုနဲ့လုပ်တွေပါလေဆိုတွဲမလုပ်နဲ့ဒါလေးတစ်ချက်တတိထားအရောင်နေနေနဲ့ဆိုလို့ရှင်တော့အနက်ရောင်တို့ပြီးလို့ရှင်အနီရောင်တို့ဒါလေးတွေကိုရှောင်ရှားပေးအဆောင်အနေနဲ့ဆောင်ထားခြင်းနဲ့ဆိုလို့ရှင်တော့တောက်ကြာနံနဲ့ပတ်သက်တဲ့စာအုပ်မှာတောက်ကြာနံဆိုတော့ကျွန်တော်တီးညွန့်လို့တီဟိုညွန့်လို့စောင့်ထားလို့ရတယ်အလုံးမမလုပ်ချင်ဘူးဆိုလို့ရှင်လဲတတ်မရရတစ်ခွက်ဖះမကတ်ပြီးတော့မဆူတောင်းဒါဆိုလို့ရှင်လဲဗုဒ္ဓဘုရားသမီးတွေလက်ရှိမှာမိမိခက်ခဲနေတဲ့ပြဿနာဖြည့်ရှင်းရခက်ခဲနေတဲ့ပြဿနာလေးတွေဒါပြေလည်သွားဖို့အတွက်အခွင့်အလမ်းလေးတွေပေါ်လာနိုင်တယ်ဆိုတော့အနေထားမျိုးလေးတွေ့ရတယ်ပေါ့နော်ဆိုတော့ဒါတွေအလုံးကတော့ဒါကျွန်တော်လက်ရှိနှုတ်ထုတ်ထားပြီးတော့မှကျွန်တော်ရေးချပြီးတော့မှမိတ်ဆွေတို့ကိုနည်းနည်းလေးပြပြပေးတဲ့ကိစ္စလေးတွေပေါ့နော်ဆိုတော့ငွေကြေးကန်လည်းကောင်းတယ်မြေတားရေးနဲ့ပတ်သက်လည်းကောင်းတယ်ပြီးတော့ဂျာတာရေးနဲ့ဒီမိသားစုနဲ့ပတ်သက်တာလည်းကောင်းတယ်ဆိုတော့များသောအားဖြင့်ကတော့ကောင်းတဲ့ဘက်ကိုရောက်တာပါအဓိကကတော့ဒီစိုးရင်ရတဲ့ကိစ္စတွေပပျောက်တယ်ဆိုတဲ့ပေါ်လေးရပါနော်အေးစေးစေးလေးဖြစ်သွားမယ်စိတ်အေးလေးဖြစ်သွားမယ်အေးချမ်းချမ်းဖြစ်သွားမယ်တတ်တောင်တတ်တာဖြစ်သွားမယ်အရင်တော့မစိုးရင်ရတော့ဘူးအစေးလေးလေးဖြစ်သွားပြီဒီလိုသဘောတရားလေးတွေများသွားပြန်တက်ရောက်တာပါဆိုတော့ဒါလေးကိုမိတ်ဆွေတို့နားလည်မယ်လို့ထင်ပါတယ်ခင်ဗျဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်